Alo em nhỏ, ở đây có làm ăn gì đây các bạn? Thì biểu lý mà đó. Cô dưới nè, cô dưới thì bị cửa mà ở đây xin mà tôi gọi là video đi. Cứ bây giờ bạn thế vậy. Sự cô tôi chỉ là giờ. Cho dân em cho đi biểu lý mà. Cho tôi gọi dù vậy, tôi gọi dù vậy, cho dân em này dù mà bố. Sự khá thích dù mà bố, tôi gọi dù cao về đi cả. Nó không phải như vậy. Cô ấy thật sự. နဲ့ပူပေါင်းစုပြီးတော့မှညာတန်ပေးတဲ့အဆင့်ထိရောက်လာပြီးတော့မှလက်ရှိခရိုင်မြို့စု60ရာခိုင်နှုန်းလောက်တင်းချုပ်ထားနိုင်တဲ့လုံးဝကျန်သူနဲ့မင်းလာရင်ငါပြစ်မယ်ကွာဆိုပြီးတော့ guide တွေကတော့ပေါ်တင်နေတဲ့အနေထားလောက်တင်းချုပ်ထားဆိုတော့ဒါဒေါ်လန်ရေးရဲ့အစီအရွေတိုးတက်မှုတွေပေါ့အဲ့ဒီကနေမှတစ်ဆင့်နိုင်ငံရေးရေးတိုးတက်မှုတွေဖြစ်လာတာပေါ့အခုကတော့တွေ့နေတဲ့အတိုင်းပဲလေနိုင်ငံရေးရေးရောအစီရေးရောတနိုင်ငံလုံးတိုင်းတာကတော့တော်တော်လေးကိုအောက်ကောင်းလာပါတယ်ဟုတ်ဟာညီမမေးရောမလားတီချင်တာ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 ဒါဆိုအဓိကစတာမိသားစုပဲဖြစ်ချောစောင်းမိသားစုပဲဖြစ်တော့အထင်းမှလည်းဒီတထင်းမှလည်းနေခဲ့ဘူးလေဒီတန်ရောစီလည်းရှိခဲ့ဘူးလေအဓိကတော့ဒီစတာတွေကိုမုံလို့ဆိုဒီလုပ်တွေလုပ်နေတာမဟုတ်ဘူးလေနော်ဟုတ်ကဲ့အဲအဲ့တော့ဒီစတာတွေပေါ်မှာထားတဲ့ဒီတန်ရောစီတွေလည်းရှိတဲ့ပြုံမှာစတာမိသားစုလည်းဖြစ်တော့အထက်တရားအကြောင်းတွေတော့အများကြီးခဲ့နေပါဟုတ်အဲဒီအရာကြီးတွေအောက်ကိုဘယ်လိုဆက်ဆက်အပြင်တော့နေတော့ဟုတ်ပါတော့ပေါ့။ဒါမျိုးပုံစံနေလဲမြင်ခဲ့သိခဲ့ရတယ်။အဲ့တော့ဒီဘက်ကိုရောက်လာပြီးကိုကောင်းဆောင်တရားဖြစ်တဲ့အချိန်မှာကိုလောက်နေတာပုံမှာဘယ်လိုမျိုးသဘောထားသင့်တယ်။ခြားသူတွေရောပေါ့နော်။ဘယ်လိုသဘောထားသင့်တယ်။ပြီးရင်ကိုဇဲတို့အနေနဲ့ဒီဒီအောက်ကကိုယ့်ရဲ့စစ်တီတွေပေါ့နော်။ပြီးရင်ဟိုဘက်မှာရှိခဲ့တဲ့အဲဒီစစ်တပ်တွေမှာအခုလက်ရှိရှိနေတဲ့စစ်တီတွေ ਨੇ ကွာခြားချက်ကွာခြားချက်စိတ်တက်တွေခံယူချက်တွေဘာတွေကွာခြားလဲပေါ့နော်။အဲ့ဒါလေးအသိကျွန်တော်တို့ကအစ်စ်တဲ့မှာနေပြီးတော့မှကြီးလာတယ်အဲကျွန်တော်အရွယ်ရောက်လာတော့ဒါနည်းနည်းဆိုးသွမ်းပြီးတော့မှကျွန်တော်ထောင်ကျဘူးတယ်အဲ့တော့ဒီအုတ်ဒီကပြောချင်တာအုတ်ချုံမှုပေါ့နော်ကျွန်တော်စစ်တဲ့မှာနေတော့လည်းအုတ်ချုံပဲထောင်ကျတဲ့အချိန်မှာလည်းအုတ်ချုံမှုရန်ရာနဲ့နေခဲ့ရတယ်ပေါ့အဲ့တော့အဲ့ဒီအုတ်ချုံမှုရန်ရာရဲ့အောက်မှာနေခဲ့ရတဲ့အတွက်ကြောင့်မို့အဲ့ဒီအုတ်ချုံမှုရန်ရာရဲ့ဟာခွက်တွေပေါ့ဟာခွက်တွေအဲကျွန်တော်ကမသားမိတယ်ပေါ့နော်မသားမိတယ်လေးလာမိတယ်ပေါ့အဲ့တော့ကျွန်တော်စစ်တပ်ထဲမှာနေတဲ့အချိန်မှာသူကဒီစစ်တပ်ရဲ့ဖွဲ့စည်းပုံနဲ့စစ်ဥပဒေတွေနဲ့ပြဋ္ဌာန်းချက်တွေကအရန်ကောင်းတယ်အရန်ကောင်းတဲ့အတွက်ကြောင့်မို့စစ်တီတွေကတော့ဘယ်လိုအခြားဆင့်အပါဝင်ပုံဤပုံမှုအဆင့်လောက်ကတော့အလုံးကအပိုးတချို့ဖြစ်တာပေါ့ဒါပေမဲ့ဒီတက်ကိုတထင်းတယောက်ဟောပါတမှုတယောက်ပြောင်းလာလို့တမှုရဲ့လုပ်ရည်ကံရည်ပေါ်မှာမူတည်ပြီးတော့မှအတက်ကတိုးတက်သွားတာတွေဆုတ်ယုတ်သွားတာတွေရှိတယ်ပေါ့အဲ့တော့ဒီတက်မှုတယောက်ကကျတော့ဆိုတာဒီစစ်တီတော်ကျင်းဝင်တဲ့အညီမနေဘဲနဲ့ဒီတက်မှုတယောက်ကဒီတက်မှုဖြစ်ခြင်းရဲ့တောင်းဝင်းအပေါ်မှာရလာတဲ့အခွင့်အရေးတွေပေါ့အဲ့ဒီအခွင့်အရေးတွေကိုပုံကိုရေးဆန်းဆန်းအသုံးချပြီဆိုလို့ရှိလို့ရှိရင်ဒီတက်ကဘလို့မှတိဆောက်လို့မရတော့ဘူးအဲ့တော့ဘလို့ဖြစ်လဲဆိုတော့ဒီတက်မတော်သားမိသားစုဝင်တွေကတက်မတော်ရဲ့ချပေးထားတဲ့စီကံချက်တွေနဲ့အညီနေတော်လဲပဲဒီအရာရှိအစ်င့်ပိုင်းတွေကနေပြီးတော့မှဥမာကိုယ့်ရဲ့ငွေသားပုံမှာမငဲညာပဲနဲ့ဟုတ်ဒီပုံကိုရေးဆန်ဆန်အခိုင်ခံရတာတွေကြတော့ဖိနှိပ်တယ်လို့ဖြစ်တာပေါ့ဒီယာတူပါဝါပေါ်မှာအမိပြုပြီးရလာတဲ့အခွင့်အရေးကိုလူမှုရေးအခွင့်အရေးဖြစ်သုံးချလိုက်တဲ့အခါကျတော့ရဲဘော်တွေဘဝမွန်းချက်တာပေါ့ရဲဘော်တွေဘဝမွန်းချက်တယ်အဲ့တော့ဘာဖြစ်လဲဆိုတော့ဟိုတောင်တောင်မညီညွတ်ကြတော့ဘူးပေါ့ကြောင်ကြောင်မညီညွတ်ကြတော့ဘူးအဲ့တော့ဘာဖြစ်လဲဆိုလို့ရှိရင်မညီညွတ်ကြတော့ဟိုလူတို့ကိုကာကွယ်ဖို့ဆိုတာတည်းကိုယ့်ကိုယ်ကျုံးကန်နေရတဲ့ဘဝတွေဖြစ်ကုန်ရောဖြစ်ကုန်တော့အဲကျွန်တော်တို့အခုခေါင်းဆောင်ပြန်ဖြစ်လာတဲ့အချိန်မှာပေါ့တောင်းဝင်ယူတဲ့ခေါင်းဆောင်ပြန်ဖြစ်လာတဲ့အချိန်ကျတော့ဟိုတက်မတော်အတွင်းမှာခံစားခဲ့ရတဲ့ကျွန်တော်မိတွေကြုံပြီးပါရတခြားဆင့်အခြားဆင့်ရောအရာရှိဆင့်ပေါ့အခြားဆင့်ပေါ့နော်အဲ့တော့အဲ့ဒီခံစားချက်တွေကကိုကခံစားမှုတွေတို့ကြောင့်မို့ကိုပြန်အုပ်ချုပ်ရတဲ့ခါကျတော့ရှင်တက်မတော်တည့်ရစီစီလုံးလုံးမဖြစ်ပဲနဲ့တဖြည်းဖြည်းအားနည်းလာရခြင်းတက်မတော်ကိုတက်ရင်အားနေဝါဆုံးခွာွားကြတယ်လေဟုတ်တယ်အခြေခံစစ်တီတွေဆုံးခွာွားကြဆုံးခွာွားကြရတဲ့အကြောင်းရင်းတွေကိုကိုယ်ကလေ့လာမိတဲ့အခါမှာအခုကျွန်တော်နဲ့ပေါင်းသင်းတဲ့ကျွန်တော်ရဲ့ညီကိုတွေဆိုလို့ရှိရင်အဲဒီလိုမျိုးမခံစားရအောင်ပြီးလို့ရှိရင်ကျွန်တော်တို့ရဲ့ပြည်သူ့ကာကွယ်ရေးတပ်မတော်မဆုံးခွာသွားအောင်ဒါအဓိကကတော့ကျွန်တော်ရဲဘော်တွေပြောထားတယ်တောင်းဘယ်လိုရမလဲဂျာတူးအာနာနဲ့ဒီဂျာတူးနဲ့တောင်းဝင်နဲ့ကမတူဘူးပေါ့ပြီးရင်အာနာနဲ့ပါဝါနဲ့ကလည်းမတူဘူးပေါ့အဲ့ဒီချာရှင်းပြထားတာပေါ့နော်ဟိုကျွန်တော်တို့ကတော့အခုချိန်မှာကွန်မန်ဒါဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ကအမိတ်ပေးတဲ့အနေထားရှိတယ်ရဲဘော်တွေကလည်းကျွန်တော်ရဲ့အမိတ်ပေးခြင်းပေါ်မှာနံပါတ်1ပြည်သူလူထုကိုဆန့်ကျင်ရေးတော်လကောင်းနောက်တစ်ခုကျပုံကိုရေးအနိုင်ကျင့်မှုပါခဲ့လို့ရှင်ဒီလားမထောင်ဘူးပြောထားပြီးသားအဲအဲ့ဒါမှမဟုတ်တဲ့တခြားသောကျွန်တော်တို့ဒီစစ်စည်းကမ်းနဲ့ပတ်သက်တဲ့စစ်စည်းတော်ကျင်းဝင်တဲ့ပတ်သက်တဲ့အမိတ်တွေပေးတာမယ်ဆိုလို့ရှင်ညှင်းဆန်လို့မရဘူး
အဲ့လိုပေါ့အဲ့လိုမျိုးပြန်ပြီးတော့မှကျွန်တော်တို့ပြန်သွားရတာပေါ့အဲ့ဒီဟာကလည်းဘယ်သူရှိမှအတူခိုးတာမဟုတ်တက်မတော်ကပဲတူခိုးတာတက်မတော်ရဲ့အားနည်းချက်တွေကိုကျွန်တော်တို့ကခုနကကျွန်တော်ပြောပြသွားပြီလေတက်မတော်ကိုပြန်လဲပြင်ဆင်စေခြင်းနဲ့တိုးတက်စေခြင်းနဲ့တိုင်းပြည်ကိုတကွယ်ကာကွယ်ဆောက်ရှောက်တဲ့တက်မတော်တရက်ဖြစ်ဖို့မျှော်လင့်နေဆိုတော့ကျွန်တော်တို့ဒီပြည်သူ့ကာကွယ်ရေးတက်မတော်ပြန်လုပ်တဲ့အခါမှာလူတို့မယုံကြည်တဲ့တက်မတော်ဆုပ်ပြစ်ပြီးတက်မတော်အစ်စ်လုပ်တဲ့အချိန်မှာဟိုဒီဒီဟာတွေကိုကျွန်တော်တို့တည်သွားလို့မရအောင်ထားခဲ့ရမယ်ထားခဲ့ရမယ်အကျင့်ဆိုတွေအဲ့ဒီဟာကကျွန်တော်အခုခေါင်းဆောင်ဖြစ်လာတဲ့အခါမှာအဲ့ဒီအားနဲ့ချက်တွေကိုသူ့ပြင်ပြီးတော့မှအဲ့ကျွန်တော်သွားတာပေါ့အဲ့ခုနကကျွန်တော်ဆိုထောင်ပြန်ပြောမယ်ထောင်ထောင်လဲအဲ့လိုပဲကျွန်တော်ထောင်ထဲမှာကြားခဲ့တဲ့အချိန်မှာထောင်ရဲ့ structure တွေပြီးလို့ရှိရင်ဒီအခုတွေအစင်းစင်းတွေကလွဲမားနေတာအများကြီးဥပမာကျုံဝင်းစိန်လိုမျိုးခိုးဆိုးလူနိုင်လူထန်းစားတွေရောက်အဲ့တော့သူထောင်ကိုကြားပြီဆိုတာနဲ့သူက wonder guys wonder guy လို့ခေါ်တာရောသုံးပုံတစ်ပုံရတယ်။ပစံနှစ်ကြပြီဆိုလို့ရှိရင်သူက6နှစ်8လပဲနေရမယ်။6နှစ်နဲ့8လပဲနေရမယ်။3နှစ်နဲ့4လ free auto လို့ငိမ့်ချမ်းတာကွ။သူကဘာမှုနဲ့ပဲကြကြ။အဲ့တော့ဂျားထဲမှာသူကဂျားထဲမှာတိုင်းကတော်လူငိမ့်ချမ်းတာကွ။401နေပေါ့နော်ဟိုတော့401နော်လေးရက်တိုင်းတော်လူကြီးချမ်းသာကွင်းနဲ့ပတ်သက်တဲ့ဒီရကြီးခါကြီးဘာညာလာလို့ရှိလို့ရှင်သူကသုံးပုံတစ်ပုံတော်လကောင်းသုံးပုံနှစ်တော်လကောင်းရတတ်တယ်ရလို့ရှိလို့ရှင်သူကမထက်ရော့သွားပြန်အောင်အဲ့တော့လူတစ်ယောက်ကခိုးဆိုးလူနိုင်ဖြစ်လာတယ်ဆိုလို့ရှင်သူရဲ့ကောင်းခြင်းဆိုးခြင်းပုံမှာဘယ်လိုပြောရမလဲတေချာကဲမလို့ဝေးပဲနဲ့အချိန်တိုင်းပဲလွတ်မှာပဲဆိုးရစိတ်နဲ့ထောင်ထဲမှာထည့်လိုက်တော့ဘယ်လိုဖြစ်လဲဆိုတော့တခိုးကဓမြနဲ့ပေါင်းခိုးတဲ့ကောင်လေးမြက်ဓမြရင်များလားစာရိတ္တမှာမပြုတ်ပြင်းပေးတာကျွန်တော်တီးတဲ့ထောင်ဆိုတာအဲ့လိုမဟုတ်ဘူးလေကျွန်တော်ပတ်မှတ်မှုတဲ့ထောင်ဆိုတာသူကဇာတိတပြည့်ရင်းပြီးတော့မှလူလောကမှာလူပဝင်းချင်းမှာနေလို့မရတဲ့တိဇာတိတပြည့်ရင်းတဲ့သူတွေကိုဇာတိတကောင်းမှုဖို့တဲ့လူပဝင်းချင်းနဲ့ဝေးတဲ့နေရာမှာခွဲထားတာအောက်ဒရိုင်းလေးပဲခြားထားတာအဲ့ဒီမှာပြုတ်ပြင်းပြီးတဲ့အခါမှာမင်းကလူတွေနဲ့နေလို့ရပြီလူပဝင်းချင်းစီးမြင်းနဲ့တဲ့ပြီဆိုဒီကိုပြန်ရွှေ့မယ်လေအဲကျွန်တော်တို့သိတာဒါမျိုးအဲ့တော့တကယ်တော့ကျွန်တော်မြန်မာပြည်မှာဖြစ်နေတဲ့ထောင်ဒါမျိုးမှပေါ့အမေနေအချင်းတိုင်းအချင်းလွတ်မယ်အဲ့တော့လူငယ်တယောက်ကထောင်ကြမွေစေဝါမှုနဲ့ကျွန်တော်မွေစေဝါမှုနဲ့ထောင်ကြခဲ့တာ哦အဲ့တော့မွေစေဝါမှုနဲ့ထောင်ကြတော့ကျွန်တော်ထောင်ကြတာတည်းကျွန်တော်ပြုပြင်ထင်းထင်းအကြောင်းရောက်လို့ဆိုလို့ရှင်ဒီထက်ပိုတိုးတက်ကျွန်တော်ဆယ်စုံနှစ်တစ်ခုကျော်ကျွန်တော်ထောင်ကြသွားတယ်ကျွန်တော်မွေစေဝါသုံးဆွဲမှုကဆယ်စုံနှစ်တစ်ခုအဲ့ဆယ်စုံနှစ်တစ်ခုကျွန်တော်ထောင်ထားလို့ရောစေသမားတယောက်ကိုစေပြတ်မယ်ထင်လားထောင်ထဲမှာစေမရတော့ဘူးလားဟုတ်လားကျွန်တော်ပြုပြင်ကြောင်းလေးအကြောင်းပို့လိုက်ပြီးလို့ရှိရင်ဇာတိတမြင့်တင်ရေးလုပ်ငန်းတွေလုပ်ခိုင်းပြီးလို့ရှိရင်ကျွန်တော်တို့ဒါအသက်မွေးမှုပညာတစ်ခုသင်ပေးလိုက်လို့ရှိရင်ကျွန်တော်ကရာဇဝမှုမဟုတ်ဘူးလေမွေးစေဝမှုကရာဇဝမှုထဲမှာမပါဘူးနော်ဟုတ်လားရာဇဝစကြီးပုံမှထဲမှာမပါဘူးနော်အဲ့တော့ရာဇဝစကြီးပုံမှလည်းဒီလိုနေအချိန်တိုင်းထွက်ရာဇဝစကြီးပုံမှမဟုတ်တဲ့သူတွေလည်းဒီလိုနေအချိန်တိုင်းထွက်ဆိုတော့ level တိုင်းကုန်ရောတန်းကုန်ရောအဲ့တော့ပုံမိုက်တဲ့ခေါင်ကပုံထင်းပေါ်ပြီးတော့မှအခုကျော်ဝင်းစိန်တို့မျိုးအဲ့မျိုးအောင်တို့မျိုးလေးတို့ကတိတို့တပ်ပါဇက်တို့ဖြစ်လာတာပေါ့အဲ့တော့ဘာလို့နိုင်ငံတော်ကလူမိုက်ကိုမွေးတာပေါ့အဲ့တော့အဲ့ဒီအုပ်ချုပ်မှုတွေမမှန်တဲ့ခါမှာငါဒီလုံနိုင်ငံနဲ့ခွင့်ရရလို့ရှင်ဒါတွေကိုပြုပြင်ပြောင်းလဲမယ်ဆိုတော့ဟိုစိတ်တည်ရှိတာပေါ့အဲ့တော့ခုနကပြောတက်မတော်နဲ့ကျွန်တော်တို့ဒီတော်လိုင်းရဲ့ကွာချက်ကတော့အဲ့လိုမျိုးတွေပေါ့ကျွန်တော်တို့တော်လိုင်းရဲ့မှာစစသားသမီးတွေနဲ့ပြောင်းဝင်လာတဲ့ခါမှာစစ်တပ်ရဲ့အာဏာချက်တွေကိုပြုပြင်ပြီးတော့မှကျွန်တော်တို့ဒါတက်မတော်ကောင်းစစ်ကြီးကောင်းကျင်းဝင်းအနေနဲ့ကျွန်တော်တို့ပြန်သွားခြင်းနဲ့စိတ်တည်ဖြစ်လာတာပေါ့အဲ့လိုမျိုးနဲ့ကျွန်တော်တို့ကရဲဘော်တွေပြန်ထိန်းချောင်းတဲ့ခါကျတော့ဟိုရဲဘော်ချင်းကွာဟဝါတာပေါ့ဟိုကတော့ပိနိခံချုပ်ချက်ခံမဖြစ်မနေလောက်ရတာဒီကကျတော့ရည်ရုံကြည်ချက်နဲ့ရည်ရွယ်ချက်နဲ့လှုပ်ချင်လို့လှုပ်တာအဲ့ဒါကျတော့ mindset တွေကွာတဲ့ခါကျတော့တိုက်ရခိုက်ရပေါ့အကုန်လုံးကွာကုန်တာဟုတ်ပြီးရင်တခုရှိရအောင်နော်စစ်တဲ့အားကြည့်တယ်ကလည်းဒီဗီဒီယိုကတတိယပိုင်းပါလေတတိယပိုင်းကိုကျွန်တော်ထပ်ပြီးတော့ဆင်းတော့မှပြန်ပါပြန်ပါနေပါအားကြည့်တယ်